ဒီတစ်ပင်ကစကော့တလန်ကဆူတောင်းပြည့်တဲ့ပတ်စံတစ်ပင်ဖြစ်ပါတယ်ဒီပင်တွေကိုတကယ်တင်ကားပြားတွေထည့်သွင်းထားတာပါဒါတင်မကသေးပါဘူးစကော့တလန်ကနေရအများစုမှာလည်းဒီလိုပင်ပေါင်းများစွာရှိပါတယ်တစ်ပင်ရဲ့အခောက်တွေထဲမှာထောင်နဲ့ချီတဲ့တင်ကားတွေထည့်ပြီးဆူတောင်းကြတာပါလူတွေကအပင်ထဲကိုတင်ကားပြားတစ်ပြားစိုက်ထည့်ပြီးဆူတောင်းမယ်ဆိုရင်ဆူတောင်းပြည့်တယ်လို့ယုံကြည်ကြတာပါနောက်ပြီးဒီတစ်ပင်တွေကတင်ကားပြားတွေကိုတခိုးတွေကဘယ်တော့မှမခိုးပါဘူးဘာလို့လဲဆိုရင်ဒီတင်ကားပြားတွေကိုသူတို့ခိုးလိုက်ရင်တင်ကားပြားပိုင်ရှင်တွေရဲ့ကန်ဆိုးမှုတွေဟာသူတို့စီပါလာမှမလို့ဘယ်တော့မှမခိုးကြပါဘူးမြန်မာနိုင်ငံမှာဆိုရင်တော့တစ်ပင်တစ်ပင်လုံးပါပျောက်သွားနိုင်ပါတယ်ဂျပန်နိုင်ငံမှာကော်ဖီထုတ်တူတွေလုပ်တဲ့နီလန်းကိုကြည့်လိုက်ကြရအောင်ပထမဆုံးရေပေါ်မှာအဖြူနဲ့အစိမ်းရောင်ဖျောင်းတွေကိုထည့်လိုက်ပါတယ်ပြီးရင်အဲ့ဒီဖျောင်းကိုဖြည်းဖြည်းချင်းရေထဲထည့်နှစ်ပြီးပြန်ထုတ်ယူကကော်ဖီထုတ်ပုံစံပုံဖော်ပေးလိုက်ပါတယ်တကယ်တော့ဒီကော်ဖီထုတ်တွေကစားဖို့မဟုတ်ပါဘူးစားတောက်ဆိုင်အပြင်ဘက်မှာစားတောက်ကုန်နမူနာပြထားမဲ့ပစ္စည်းတွေပါဒါမှလည်းဝယ်ယူမဲ့သူတွေဟာမတူးညက်ရဲ့ခင်မှာဒီပစ္စည်းကဘယ်လိုပုံစံရှိမလဲဆိုတာကြိုတင်သိရှိနိုင်မှာပဲဖြစ်တယ်ဘာကြောင့်တရုတ်ကလူတွေကငှက်ပြောသီးကိုချက်ချင်းမစားဘဲမိဖို့ပေါ်မှာအရင်กินပြီးမှစားကြတာကိုပြောပြပေးပါမယ်ငှက်ပြောသီးရဲ့ပျော့ပြောင်းတဲ့အနှစ်ကိုခွဲထုတ်ယူပြီးဆေးဖက်ဝင်ပင်တွေနဲ့ရောဆက်ကအနှစ်အဖြစ်ကျိတ်လိုက်ပါတယ်ပြီးရင်အဲ့ဒီအနှစ်ကိုကြောက်တုံးကြီးအောက်မှာညှစ်ချပြီးအရေကိုထုတ်ယူပါတယ်ထွက်လာတဲ့အရေကိုအိုးထဲမှာပြုတ်ပြီးထက်တီကရေနွေးငွေ့ထွက်လာတဲ့အခါအိုးဘောကချပြီးငှက်ပြောဝိုင်ဖြစ်ထုတ်လုပ်ပါတယ်ဒီငှက်ပြောဝိုင်ကကျန်းမာရေးအတွက်အကျိုးကျေးဇူးများစွာရှိတယ်